လာမယ့်2020ထွတ်ထွတ်ရွေးကောက်ပွဲမှာဝင်ရောက်ရှင်းပြင်ကြမယ်လက်ရှိလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဥပဒေနဲ့အညီတရားတဲ့နည်းနဲ့ရှင်းပြကြပြီးပြည်သူ့နဲ့အတိုင်းအမြေချိုးကိုဆက်လက်ထမ်းဆောင်ကြဖို့ပြည်သူ့လွှတ်တော်ဩဂရဥတီခုံမြတ်ကတိုက်တွန်းပြောဆိုလိုက်ပါတယ်။ဩဂလ29ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ်ပြည်သူ့လွှတ်တော်16ကြိမ်မြောက်ပုံမှန်အစည်းအဝေးပြီးဆုံးတဲ့နေ့နှခုဆက်ကပြောကြရမှာယခုလိုထပ်သိမ်းပြောဆိုခဲ့တာဖြစ်ပြီးတော့ ပြည်သူတွေအနေနဲ့စန္ဒာမဲပေးကြဖို့ကိုလည်းဥတီခုံမြတ်ကတိုက်တွန်းကြိုကြခဲ့ပါသေးတယ်တို့တော်ကုသရများခင်ဗျာမိမိတို့နိုင်ငံဟာ2020ပြည့်နှစ်ပါတီစုံဒီမိုကရေစီရွေးကောက်ပွဲကြီးကိုမကြာမီကာလအတွင်းမှာကျင်းပတော့မှာဖြစ်ပါတယ်ရွေးကောက်ပွဲဟာဒီမိုကရေစီရဲ့အခြေခံရေတောက်မြစ်ဖြစ်ပါတယ်ဒီမိုကရေစီအုတ်မြစ်ခိုင်မာဖို့ ਨੇ ဘုံဘုံအားကောင်းစေဖို့အတွက်စန္ဒာမဲပေးပိုင်ခွင့်ရှိသူများ ပိတုများကလည်းစီကန်းနဲ့အညီမပြတ်မကွက်ဆန္ဒမဲ့ပြီးကြဖို့တိုက်တွန်းအပ်ပါတယ်လွတော်ကူစရများအနေနဲ့လည်းမိမိတို့မင်းသဏ္ဍာနေမြေအတ္တီတမှရွေးကောက်ပေါ်ဥပဒေနဲ့အညီတရားတော်နည်းနဲ့ရှင်းကြင်အနံယူပြီးပိတုအကျိုးတိုင်းပီအကျိုးကိုဆက်လက်ထမ်းပိုးဆောင်ရွက်သွားကြဖို့တိုက်တွန်းအပ်ပါတယ်ဂျင်မပီဒီခဲတဲ့ပိတုလွတော်၁၆ချိန်မြောက်အစည်းအဝေးမှာ ကျယ်ပွင့်ပြမေကွန်တရာခုနှစ်ကျယ်ပွင့်မပြမေကွန်331ခုကိုမေးမြန်းဖြေကြားခဲ့ပြီးတော့ရေကြီးအဆူ73ခုတင်သွင်းခဲ့ရမှာတော့အဆူ5ခုကိုအတည်ပြုနိုင်ခဲ့တာဖြစ်ပါတယ်ပြည်ထုလတ်တော်ကုဒေများခင်ဗျာဒုတိယဂျိန်ပြည်ထုလတ်တော်18ဂျိန်မြောက်ကွန်မန်အစည်းအဝေးဟာခနေ့အစည်းအဝေးမှာဖြစ်ပါတယ်ဒီအစည်းအဝေးကာလအတွင်းကျယ်ပွင့်ပြမေကွန်10.8ခုကိုမေးမြန်းဖြေကြားခြင်း ကျေပွန်မြပြမေခွန်း338ခုဖြေစားခြင်းများဆောင်ရွက်ခဲ့ပါလေအရေးကြီးအစူ2ခုအပါဝင်အစူ7ခုတင်တွင်းခဲ့ပြီးအတီးပြူအစူ5ခုမတ်တန်းတင်အစူ3ခုလက်ခံဆွေးနွေးရန်မရှိအစူ2ခု ਨੇ ဆက်လက်ဆွေးနွေးရန်ကြမ်းရှိအစူ2ခုတို့ဖြစ်ပါလေဆွေးနွေးဆောင်ရွက်ခဲ့တဲ့ဥပဒေကြမ်း20ခုရှိပြီးဥပဒေကြမ်း6ခုကိုအတည်ပြုနိုင်ခဲ့ပါတယ် seleng songyo yan udi chan 72 khu chan si ba le 2020 athu thue yue gao pwe ko la mae novemba 10 ya ni ma jin ba ma phit pi lo let xi ko thale law a mya su ga pyan le shin pyain ja ma phit ba de chon tan thai au ma khmyar